အားလုံးပဲမင်္ဂလာပါကျွန်တော်ဆိုလို့ရှိရင် truck ကားပေါက်ကား10ပေ12ပေ14ပေ16ပေကဒံဝဲ2တန်3တန်ကားများကိုရောင်းဝယ်ပြုလုပ်မယ်လှမျိုး truck ကား page ကိုတည်ထောင်လာတဲ့ founder လှမျိုးပဲဖြစ်ပါတယ်ကျွန်တော်ရဲ့ page မှာကျွန်တော်ရဲ့ truck ကားများကိုရောင်းချမှာဖြစ်တယ်လို့လူကြီးမင်းတို့ရဲ့ကိုယ်ပိုင်လုပ်ငန်းသုံးကားများကိုရောင်းဝယ်ပြုလုပ်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ page မှာဖော်ပြထားတဲ့ဖုန်းနံပါတ်များကိုဆက်သွယ်ပြီးတော့မနက်9:00 နာရီနဲ့ညနေ9:00 နာရီတွင်ကျွန်တော်ကိုဆက်သွယ်မေးမြန်းနိုင်ပါတယ်ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရောင်းဝယ်ပြုလုပ်ခဲ့တဲ့ truck ကားရောင်းဝယ်ပြုလုပ်ခဲ့တဲ့တန်တောင်ရှောင်းတွေ့ကြုံခဲ့ရအတွေ့အကြုံများကိုဒီ page ကနေပြီးတော့လူကြီးမင်းတို့ sharing ပြုလုပ်မှာဖြစ်ပါတယ်လူကြီးမင်းတို့သုံးမဲ့ budget တဲ့ဘယ်လိုကားမျိုးကိုရနိုင်တယ်လူကြီးမင်းတို့သုံးမဲ့ဝင်တဲ့ဘယ်လိုကားမျိုးကိုအသုံးပြုရမယ်ဆိုတာများကိုလည်းကျွန်တော်ရဲ့ page ကဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့လူကြီးမင်းတို့ကျွန်တော်လွတ်လပ်စွာတိုင်ပင်ဆွေးနွေးနိုင်ပါတယ်ကျွန်တော်ရဲ့ page ကနေပြီးတော့အခါအားလျော်စွာလူကြီးမင်းတို့အတွက်အကျိုးရှိမဲ့ truck ကားဝယ်ယူခြင်းနဲ့ပတ်သက်တဲ့အကြောင်းအရာများ truck ကားနဲ့ပတ်သက်တဲ့အကြောင်းအရာများကို sharing ပြုလုပ်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ page ကို like and share follow ပြုလုပ်ပေးကြပါအားလုံးပဲမင်္ဂလာပါ